တော်ကောင်းတယ်ရှင်တန်ချင်းသုံးမြတ်ဌာနပကြီးပြပွဲကရန်ဝငွေအားလုံးကို NLD AIDS Center ဆောက်လုပ်ပြီးမှအဓိကထားသုံးဆွဲသွားမှာဖြစ်ပါတယ်။အဲ့ဒီပွဲကိုဗိုလ်ချုပ်အောင်ဆန်းစည်းအရှိတ်ဘက်တန်းမှာ February 4ရက်ကနေ17ရက်နေ့အထိပြသရောင်းချသွားမှာပဲဖြစ်ပါတယ်။အဲ့ဒီပွဲမှာပကြီးဆရာ69ယောက်နဲ့အနုပညာရှင်9ယောက်ရဲ့ပကြီးကားစုစုပေါင်း84ကားကိုပြသရောင်းချနေတာဖြစ်ပါတယ်။စီစည်းရေစည်းနဲ့ Acrylic ပကြီးကားတွေလည်းပါဝင်ပါတယ်။ခစ်ပြိုင်ပကြီးကားတွေတရုတ်မှန်ပကြီးကားတွေအပြင်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရဲ့ရုပ်ပုံကိုရေးဆွဲထားတဲ့ပကြီးကားတွေလည်းပါဝင်ပါတယ်။အဓိကကျွန်တော်တို့လက်တလုံးဒီယောဂဝေဒနာတွေအတွက်ဆောက်လုပ်နေတဲ့အဆောက်အဦရှိပါတယ်။အဲ့ဒါကလည်းကျွန်တော်တို့80ရာခိုင်နှုန်းနီးနီးလောက်တော့ပြီးနေပြီ။အဲ့ခါကျတော့အဲ့ရကိုမြင်မြန်ဆုံးကျွန်တော်တို့ပြီးချင်တယ်ပေါ့နော်။ဘာလို့လဲဆိုတော့နှစ်ကျော်ကျော်လောက်လည်းရှိသွားပြီ။ဆိုတော့အဲ့ခါကျပြီးချင်တယ်ဆိုတော့ပကြီးဆရာကြီးကလည်းဝိုင်းပြီးတော့ပကြီးကြီးပြားခမ်းပါဝင်ပေါ့နော်။သူတို့တက်နိုင်တဲ့ဘက်ကနေဝိုင်းလုပ်ကြမယ်ဆိုပြီးတော့လုပ်ခဲ့တာ။ဒီရရတဲ့ငွေတွေအကုန်လုံးကတော့ကျွန်တော်တို့အဆောက်အဦထွက်ကိုတောင်းပါပါရှင့်။ဒီပြပွဲမှာဇော်ဝင်းထွ၊နေတိုး၊ရှီ၊ဒရိုက်တာမောင်မျိုးမင်းရင်တွင်းဖြစ်တဲ့ကိုပေါ့တို့ကပါဝင်ပြသခဲ့ကြပါတယ်။ဒီကနေ့မှာတော့ရုပ်ရှင်သရုပ်ဆောင်နေတိုးရေးဆွဲထားတဲ့ပကြီးကားကိုပရိသတ်တယောက်ကဝယ်ယူသွားခဲ့ပါတယ်။ဘာကြောင့်ဝယ်လဲဆိုတော့မနေ့ကကိုနေတိုးကဒီတင်တယ်လေ။သူဆွဲထားတဲ့ပကြီးကားကိုဒီ ENDS အတွက် NLD ရတင်တယ်ဆိုတော့အမကိုနေတိုးဆွဲတဲ့အမှတ်တရဝယ်ချင်လို့ရောဒီ NLD ENDS လူတန်းမှုအတွက်ပါဆိုတော့ပေါ့နော်။အမှတ်တရဖြစ်ချင်လို့ဝယ်တာ။လက်ရှိမှာ NLD AIDS ကာကွယ်ရေးနဲ့ပြည်သူစောင့်ရှောက်ရေးဂေဟာမှာလူကြီး100ကျော်နဲ့ကလေး90ကျော်ကိုပြည်သူစောင့်ရှောက်နေပါတယ်ကျွန်တော်ကိုစိန်တာပါ